အလီဇာပါဒီကနေ့ဇူလိုင်လ25ရက်နေ့နရင်ဇရာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်ကစစ်ပီးချောင်းစခန်းရီမှာသွေးလွန်တုပ်ကွေးရောဂါအဖြစ်များနေကြပြီးစီကူးတောက်ဖို့တောင်ငွေကြေးအခက်အခဲရှိနေတယ်ဆိုတဲ့သတင်း။မိုဟာမွန်တိုင်းကြောင့်မြေခခေရရီတောက်တော်မျိုးကတမိုင်းဝင်တောက်တော်တောင်စီဒီတော်ရဲ့ထီတော်ကိုအ தி ပြံမတင်နိုင်သေးတဲ့သတင်း။ ရခိုင်ပြည်နယ်ထိပ်မှတည်တော်ပြုံတီးတာရရဲ့နောက်ဆက်တွဲရသည့်ဥဒူတန်တွေကြောင့်စဘာသီရန်တွေပြည့်စုံနေဆိုရတဲ့တည်ရင်စရတဲ့တည်ရင်တွေအပါအဝင်ထူးခြားတဲ့တည်ရင်တွေကိုတင်ဆက်ပေးတော့ပါမည်ရခိုင်ပြည်နယ်ထိပ်ကစပီးချောင်ကလေးငယ်တချို့ဟာသွေးလွန်တုပ်ကွေးရောဂါအဖြစ်များနေပြီးစီးကူးသားပေါ်တာငွေကြည့်အခက်ခဲရှိနေကြတယ်လို့စပီးချောင်စခန်းတွေကနေသိတင်ပြရပါတယ် ကြောက်တော်မျိုးနေမှာဆိုရင်မီးရထပူရာကန်စားဝတောင် ਨੇ တောင်မီကလာစရိစပီးချောင်စကန်းရိမှာကလိငေရိမှာအဖြစ်များနေတယ်လို့သိရပါတယ်။ဒါအပြင်ဘုတိတော်မျိုးတွေကရန်အောင်မြေစပီးချောင်စကန်းမှာလေးသွေးလွန်တုတ်ွေးရောတာဖြစ်တဲ့ကလိငေရိကိုစီးကုတာပြဖို့အကူညီရိလိုအပ်နေတယ်လို့လေအဲ့ဒီစကန်းဟီကောင်းဆောင်တယောက်ကဆိုပါ စီပီးချ ok go, ောင si ်စခန်းရီမှာသွေးလွန်တုပ်ကွ main, ေးဖြစ်နေတာတွေကိုဘလိ t hi, t ု ok ့လှုပ်ပ uh, ေးမလ ah ဲဆိုတာကိုကျမ်းမာရေးဌာနရီစီကိုဆက်တွေ့ခဲ့ပေမဲ့ပြန်လေးဖြေကြားခဲ့တာမရှိခဲ့ပါဘူးရခိုင်ပြည်နေပြည်သူကျမ်းမာရေးဦးစည်းဌာနရေးဦးစည်းမုံဒေါက်တာကြည်လွင်စီကိုဆက်တွေ့ခဲ့ပေမဲ့တုံ့ပြန်ဖြေကြားတာမရှိခဲ့ပါဘူးရခိုင်မှာအခုနှစ်ဇူလိုင်လ25ရက်နေ့အထိသွေးလွန်တုပ်ကွေးရောဂါဖြစ်ပွားတဲ့ဒုအယောက်တထောင်နီးပါးရှိသွားပြီလို့ကျမ်းမာရေးဌာနရဲ့စီရင်တွေမှာဖော်ပြနေကြပါတယ် အခုနှစ်ဇန်နဝါရီလတနနေ့ကနေ့မီလာ30ရက်နေ့အထိတပြင်းနေလုံးမှာ twinning dogway yoga ဖြစ်ပေါ်သူ1928ယောက်ရှိပြီးသေဆုံးသူ9ယောက်ရှိတယ်လို့စစ်ကောင်စီကြမ်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါပါလိမ့်မယ်။မောခာမူတိုင်းနယ်ကြောင်မြေခခရဲ့တောက်တော်မျိုးကတမိုင်းဝီတောက်တော်တောင်စီဒီတော်ရဲ့ထီတော်တင်လူဖို့အတွက်ငွေကြီးအခက်ခရှိနေတယ်လို့အဲဒီစီဒီတော်ခေါဗကအဖွဲ့စီကနေသိရပါလိမ့်မယ်။ မ िला စလီယဲနီကတိုက်ခတ်ခဲ့တဲ့မူခာမူတိုင်းကြောင့်တောက်တော်တောင်စီတီရဲ့ထီတော်နဲ့အတူစိန်ဖူးတော်တို့မြေခါခေရပြီး၆လမ်းနဲ့ဇောင်းတန်းတွေလေးပြိုလေပြစီခေရတယ်လို့သိရပါပါတယ်။လက်ရှိမှာထီတော်အတည်တင်လို့ဖို့၈၃၁၀ထီတော်အတည်တင်ရမှာအတုံးပြူမဲ့ငန်းစင်ခ၈၃တီယာထီတော်အတည်တင်လူပဲကျင်ပါဖို့၈၃တီယာနဲ့ရွှေတင်းငန်းကက်လူဖို့၈၃၁၅စုစုပေါင်း၈၃၉၀လိုအပ်နေတယ်လို့သိရပါပါတယ်။ ทีดออดีตအတွက်7300ကိုအရင်ทีดอအလူရှင်တွေကထိဝင်လူဒန်းကြမှာဖြစ်ပြီးကြံနေ့လုပ်ငန်းရှင်တွေအတွက်7350လိုအပ်နေတဲ့လို့ဂေါ်ဘကအဖွဲ့အထွေထွေအတွင်းရင်းမှုဥက္ခိုင်မြေကျော်ကနရိန်စရာကိုပြောပါပြီးလက်ရှိမှာทีดอတည်တင်လူနိုင်ဖို့အလုံးမှုဆောင်ကောမတီဖွဲ့စည်းထားပြီးလာမည့်တစားပုံးလာပြည့်မတိုင်ခင်မှာတည်လူနိုင်ဖို့ကြိုးစားနေတယ်လို့လေးပြောပါပြီးရခိုင်ပြည်နယ်ထဲမှာဒီနေထဲပုံမှန်ထက်မိုးရွာတာနှောက်ကြတာမိုးရေချိန်နေပါတာ အပူချိန်လွန်ကဲတာတွေကြောင့်စပားတိနေရပြက်စည်းကုန်တယ်လို့လီသမားတွေစီကနေသိစင်တီရပါတယ်။ဘောကမှွန်တိုင်းအပြီးမှာမိုးမမှန်တဲ့အတွက်စိုက်ထားတဲ့စပားပင်တွေ၆ကုံပြီးနေပင်တဲ့ဒန်တွေကြောင့်ကြေထားပြတဲ့စပားပင်တွေလေး၄ကုံလေလီသမားတွေကပြောပါရီ။လီသမားအများစုကကြံနေသေးတဲ့လီမြေတွေကလည်းရေကြီးတွေ၆ကုံလို့ဆက်ပြီးမထွန်ရက်နိုင်ဘဲရပ်ထားရတယ်လို့ဆိုပါရီ။ရေစိမ်ထားတဲ့မြေစပားတွေတောင်အပူချိန်လွန်ကဲလို့ပုပ်ကုန်နေတဲ့အထိပြက်စည်းကုန်တယ်လို့သိရပါရီ။ ရီ गे ရဲ2022ခုနှစ်စိုက်ပျိုးရာတီကလေမင်းပြမရာဦးတောက်တော်ပုံနှကြုံးမြွနေတွေမှာမိုးရေချိန်အရင်နေပါခဲ့ပါရီ။ဒါကြောင့်အခုချိန်လွန်ကဲလို့စိုက်ပျိုးပြီးသားစပါးပင်တွေတည်ကုန်တို့ထွန်ရက်မြေအများစုလေး၆ကက်အကွေးတွေအထစ်ဖြစ်ခဲ့ရတယ်လို့သိရပါရီ။ရခိုင်ပြည်နယ်ခေမှာတစ်တော်နဲ့ဒီရတောအီရီယာတွေပြုံးတိပြောက်ွေလာရတဲ့အတွက်မိုးខောင်နာရီတဘောဗီအန်ဒီအကြောက်တာရီစရိတ်ဆိုးဝါးရတီဦးလူပြောင်းလီမှုဖြစ်စဉ်တွေဖြစ်ပေါ်လာနေပါရီ။ အရည်လိုရာသည့်ဥ රු ဖောက်ပြန်ပြောင်းလဲမှုတွေကြောင့်ဒေသရဲ့အသက်သွေးကြောလုပ်ငန်းဖြစ်တဲ့လေယာဉ်လုပ်ငန်းတွေကိုပါထိခိုက်ပျက်စီးလာရ다라고သဘောပန်ဝန်ကြီးအသေးတော့လှှားသူတွေကထောက်ပြပြောဆိုပါりရခိုင်မတရားမှု၏တိခိုးခုတ်နေတာတွေကြောင့်2022ခုနှစ်ဇန်နဝါရီလတလတွေအတွင်းမှာတစ်တန်ရှင်900နီးပါးအထိဖမ်းဆီးရမိခဲ့တယ်လို့တစ်တော့ဦးစီးဌာနစီးရင်ွေအရာရှိရည်ရပါတယ်ဒါအပြင်2021ခုနှစ်ထဲမှာလေ တိတန်ချိန်ပောင်း1100ကျေ ग ग ာ်အထိဖန်းစီရမိခဲ့တယ်လို့တစ်တော်ဦးစည်းဌာနာကနေတည်ရပါတယ်။ဆလပီပြည်ရွေးနံနိုင်ငံတကာသတင်းတွေကိုလေးတင်ပြပေးတော့ပါမေ။ပဲခူးတိုင်းကြောက်ရကားမြို့နေတမင်အ í ကုန်းရွာကနေအိမ်တလုံးပေါ်ကိုဇူလိုင်လ23ရက်နေ့ညအချိန်မှာစစ်ကောင်စီတပ်ကနေဖျက်ခတ်လိုက်ပြီးလက်နက်ကြီးကြီးကြီးရောက်ပေါက်ွေးခဲ့လို့အင်ဖေးမှာရှိနေတဲ့မိသားစုဝင်၄ယောက်သလုံးသေဆုံးခဲ့ရတယ်လို့တည်ရပါတယ်။ အေရီယိုဟာကီရင်အမျိုးသားအစည်းအရုံး KNU ရဲ့မြောက်လေးပင်ခရိုင်တက်မဟာတုံးကောတူလီအုတ်ချုပ်တဲ့နေမြေထေမှာအခုလိုဖြစ်ပေါ်ခဲ့တာပါ။ညီအင့်ထေမှာရှိနေတဲ့အသက်၄၈နှစ်အွယ်အမျိုးသားတရာ၊၅၅နှစ်အွယ်အမျိုးသမီးတရာ၊၇နှစ်အွယ်နဲ့၉နှစ်အွယ်ကလေးငယ်၂ယောက်လိုပါတည်ဆောင်းခဲ့ရတာလို့သိရပါဗျ။ပြီးခဲ့တဲ့ဇွန်လတုန်းကလေတမင်အင်းကုန်းရွာနဲ့ငဖီအင်းရွာရေးစီကိုစစ်ကောင်စီရဲ့တက်စခန်းတွေကနေလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ဒေသခံ၄ယောက်တည်ဆောင်းခဲ့တယ်လို့သိရပါဗျ။ အင်ဒိုနီးရှားနိုင်ငံဆူလာဝီစီကျွန်းကဲလုပင်လီပြည်မှာပြီးခဲ့တဲ့တနင်္ဂနွေနေ့ညသကောင်ရဲ့အချိန်လောက်ကခီးတေ၄၀လိုက်ပါလာတဲ့ကဒူတင်မော်ဒစီနိမြုပ်ခေလို့လူ၁၅ယောက်သေဆုံးပြီး၁၆ယောက်ပျောက်ဆုံးနေတယ်လို့သိရပါရီအဲ့ဒီတင်မော်ပါကြောင့်နိမြုပ်ခေရတာကိုတော့မသိရသေးပါဘူးဆူလာဝီစီအရှိတောင်ပိုင်းကင်တိုင်ီမြို့က KCY အဖွဲ့ကောင်းဆောင်ပြောပြချက်အရပျောက်ဆုံးနေတဲ့လူ၁၆ယောက်ကိုအဖွဲ့နှဖက်ခွဲပြီးအဓိကထားရှာဖွေနေတယ်လို့ဆိုထားပါရီ တပွ <lad> ေကတင်မ get ောနစ်တက်နေရာမှာရှာဖွေနေပြီးနောက်တပွေကတော့ဘရာဘာလီရီကိုအသုံးပြုပြီးအနီးအနားတစ်ဝိုက်ကိုရှာဖွေနေတယ်လို့ဆိုထားပါသေး။အင်ဒိုနီးရှားနိုင်ငံကကဒိုးတင်မောရီမှာအမန်တကြီးတင်ဆောင်ထားတဲ့ခီးတီအရေးအတွေ့နဲ့စီးရင်တွေထေးမှာဖော်ပြထားတဲ့အရေးအတွေ့တွေဟာအမြီးရန်ကွေးလည်နေတဲ့တေလို့သိရပါသေး။ကျိုမောင်း1,8000လောက်ရှိတဲ့အင်ဒိုနီးရှားနိုင်ငံကပြည်သူတွေဟာ PNDA စိတ်မချရာရီကဒိုးတင်မောရီကိုပဲအသုံးပြုသွားလာနေကြရမှာပါ။ ဒါကြောင့်လေမကြာခဏဆိုသလိုမတော်တဆနှိမ့်မှုတွေနဲ့ကြုံတွေ့ကြရလိုလေသိရပါပါပြီးခဲ့တဲ့နှစ်မေလကခီးတေရှိရာကျော်တင်ဆောင်လာတဲ့ကဒိုးတိမောဒစီဟာအရှိနူစာတန်ဃာယာပြည်နေကန်းချီအနာနေရဲ့အကြတောင်းတင်ခဲ့တယ်လိုလေသိရပါပါရှင်နရိဇရာတည်င်းဌာနကဤစဉ်တည်င်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့တင်ဆက်မှုတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျမတို့နရိဇရာကထုတ်လွှင့်တဲ့တင်ဆက်မှုတွေကို www. nuriizora.com も運営実施していて、Facebook、YouTube ね、Telegram ともあり運営実施しています。nuriizora 幼田口実施アプリ化旅の際におけ、自主お案内てまり、あらんちゃんま垂れんじゃばししん。